ကျွန်တော်ပြီးခဲ့တဲ့ရက်ကရန်ကုန်မှာရှိတဲ့ကောင်မလေးကိုသွားတွေ့နေသူနဲ့တူတူသရိစံဦးရင်သွားခဲ့ပါတယ်။ဒါကတော့တောင်ဘက်ဝင်ပေါက်ကနေဝင်တွေ့ရမယ်မြောက်ချန်တွေက Given လို့ခေါ်တဲ့မြောက်လွဲကျော်ဖြစ်ပါတယ်။မြောက်ပေါ်တယ်လား။မတူမျိုးတူလို့ပြောရမဟုတ်ဒီကောင်လေးတော်တော်လေးအာပြေးတယ်ဗျ။ဒါတော့ Cassowary လို့ခေါ်တဲ့ Australia ငှက်လို့သိရပါတယ်။ငှက်ဆိုပေမဲ့ဒီကောင်တွေကလုံးဝမပြန်နိုင်ပါဘူး။ငှက်ဆိုပြီးတော့မပြန်နိုင်ဘူးဆိုတော့တော်သေးတယ်ကွာ။ငါဆိုပြီးတော့ရေမကူးတဲ့ဘူးဆိုတိုင်ပတ်အောင်ပဲ။နောက်ပြီးတော့ကျွန်တော်တို့သမင်လေးတွေကိုအစာကျွေးခဲ့ပါတယ်။ဒီကောင်လေးတွေကလို့ခေါင်းလေးထောင်ပြီးတော့အစာတောင်းတာတော်တော်လေးချစ်စရာကောင်းနေဗျာ။ဒီကောင်ကြီးရတော့စိတ်သက်ကြနေတယ်လို့ပဲကျွန်တော်အထင်တော့ shred မရှိလို့နဲ့တူတယ်သူကျွန်တော်တို့ကိုမြင်တော့ချက်ချင်းအောက်ဆင်းလာပြီးအစာတောင်းနေနဲ့တူတယ်ကျွန်တော်လည်းရှိရဲ့ကစွန်းရလေးကျွေးလိုက်တာပေါ့ဗျာနောက်ပြီးတော့ကျွန်တော်သူ့ခေါင်းကိုပုတ်ကြည့်လိုက်တော့ဘယ်လိုပြောရမလဲတော်တော်နူးညံ့နေဗျာဂဒီပါသားလေးကိုပုတ်နေရတယ်လို့ပဲနောက်ပြီးတော့ခေါက်တီမာတယောက်ကအပေါ်မှာအိတ်နေတဲ့စိတ်ကိုမိလို့ခေါ်လို့ကျွန်တော်လည်းသူ့ကိုအဲ့လိုမခေါ်ရဘူးဆိုပြီးတော့ခေါ်နီးတင်ပေးလိုက်ပါတယ်ဒါနဲ့လေကျွန်တော်မိလို့ခေါ်လိုက်လို့ဒီကောင်အရှိဆုံးရောက်လာတာကျွန်တော်တော်တော်အံ့ဩတယ်အစားအကောင်တစ်ကိုင်းနာမှာကွယ်နေတာဒီ fishing cat တွေကပုံမှန်ကြောင်နေတဲ့အရွယ်စားကြီးပြီးတော့မျက်နှာပေါက်ကလုံးဝချစ်စရာကြီးဖျားတီးတာကျွန်တော်ကင်ကြည့်ခြင်းပဲမယ်အနေရများတာကြောင့်မကင်ခဲ့ဘူးကင်ဖို့လည်း recommend မပေးဘူးပြီးတော့ကျွန်တော်တို့စင်ကြီးတွေကိုငပြောတီးကျွေးခဲ့ပါတယ် banana ပေါ့ဗျာနောက်ပြီးတော့ခေါင်းတငိမ့်ရိမ့်နဲ့အရန်ချစ်ဖို့ကောင်းတဲ့ Asian black bear လေးတွေကိုလည်းငပြောတီးကျွေးပါတယ်ဒီကောင်အနီးကပ်တော့ချီတော့ငပြောသီးကိုလှမ်းယူနေရဗျာကျွန်တော်လက်ကိုတော့ကုန်ပြီးတော့မလို့နောက်ပြီးတော့ငှက်တွေကြားတွေကိုလည်းတွေ့ရပါတယ်ကြားကြီးကတော့တကယ်လောကအော်တာပဲကြားကြီးဆိုလို့ဘာလာပြောတဲ့ငုံးမကြားကြီးကိုပြောတာမဟုတ်နော်ဒီကြားကိုပြောတာကြံတဲ့အကောင်တွေကိုတော့ကိုယ့်အကိုပဲဆက်ကြည့်လိုက်ပါကျွန်တော်လည်း voice over လောက်လက်ညောင်းနေပြီဆိုတော့ပါစက်ညောင်းနေပြီဆိုတော့ကိုယ့်အကိုပဲကြည့်လိုက်ပါလို့အော်လားအဲ့ကောင်အော်လားပြီးသွားโอ้ဟုတ်တယ်ချီတယ်ဟာမစားဘူးလေဘာလို့ဒီကောင်လူကြွကြခေါ်ပေးအောင်ရိုင်းစားရတယ်အိုးညတော့ပဲယိုလောက်လိုက်တယ်ကွာဟာနေပြီရှင်အလုံးရှုံနေသူကဟာနေအာတီယောကျွေးလေငါပြောဒီစားတယ်ခဏစားတယ်hey very hey သူကကြောက်တုံးရှင်းနေရချဟုတ်ကြည့်ပါမယ်ဟုတ်ကြောက်တုံးချိုင်းမဝင်လို့စားလို့မရဘူးပြင်ဟုတ်တယ်လေမြင်ရပါမလားမြင်ရတော့အဲ့တော့ဒီ size ကအားမနေတော့ဘူး no why bro ကိုမောင်းထုတ်တယ်ကျွန်တော်လည်းကြည့်ဟိုကောင်ကြီးစားသွားတော့တော့ဟောလောက်လိုက်တာရှူးလောက်လိုက်တာဟုတ်တယ်အထီးနေတယ်အဲ့ဒါဟုတ်ကြည့်လိုက်ဒီမှာဟုတ်ချွေးကြည့်တာအနားကြောင်ကြည့်ရနော်ခေါင်းတော့မထိစေနဲ့ပေါ့ကွတ်တီပါတို့ကြည့်စားကြော်သွားပြီရှိပါတွေ့ပြီ Let's go we did it လေးစားလိုက်ပြီနောက်တော့မှရောက်လာကပီဘာအပိန်ပါရှင်ဗျာအပိန်ပါရှင်ကပီဘာအပိန်ပါရှင်ဟုတ်ပြီတော်ရနေမှာမိုက်တာဆိုင်တော်နေနေရတယ်
ချစ်စရာ Oh my God, my Shayla. မိုင်ရှိလာ When I look at you, I can't believe ဒီဘက်ကိုလာဟေးဒီမှာခေါ်မင်းကိုခေါ်နေရဒီမင်းငါကောင်ဟုတ်ပါတနာပါကဲကျွန်တော်တို့ကြည့်ရအခါမှာတော့ဒီကြက်တစ်ကြီးဘယ်သူလဲမသိဘူးအိတ်နေပါတယ်ဒီထဲမှာတနာစရာအကောင်းဆုံးကတော့ဒီကောင်ပါဒီကောင်ကဘယ်သူမှအဖက်လုပ်ပြီးတော့ပုံလာမရိုက်ကြဘူးပေါ့နော်ချန်စီယိုကြီးအောင်မှမခတ်တာပဲနဲ့ဘာလို့မရိုက်ကြလဲမသိဘူးကြည့်ပါတော့ချစ်စရာကောင်းတာ